ဒီအဖြစ်အပျက်က2021ဝင်းကျင်တော့ငါဖြစ်ပြီးအဲ့တော့ငါကျွန်တော်73နှစ်ပဲရှိပါသေးတယ်တနေ့ကျတော့တငယ်ချင်းကသူ့အိမ်မှာပါတီပွဲတစ်ခုလုပ်မယ်ဆိုပြီးပြောခဲ့တော့အကိုအကြီးကအဲ့ကိုလိုက်ပို့ပေးခဲ့ပါသေးတယ်အိမ်ကနေတငယ်ချင်းအိမ်ရောက်ဖို့က4နာရီလောက်ကြာပြီးအဲ့ကိုရောက်တော့ည8နာရီဝင်းကျင်လောက်ရှိနေပါပြီနာရီအနည်းငယ်လောက်ကြာတော့ကျွန်တော်တို့ပျော်ပါကြတယ်ဆိုပေမဲ့ရုတ်တရက်ကျွန်တော်အိမ်သာတက်ချင်လာခဲ့ပါတယ်9မိနစ်လောက်လဲကြာရောအိမ်သာတက်နေရင်တောထဲကနေလှလှညင်ညင်အတန်ကိုကြားလိုက်ရပါတယ်ကျွန်တော်ကတော့ပါတီကိုနှောက်ကြမှလာတဲ့သူပဲဖြစ်လောက်မယ်လို့ထင်နေခဲ့ပေမဲ့ရုတ်တရက်ကြီးအိမ်သာပတင်းပေါက်ကိုထုနေတာကိုကြားခဲ့ရပါတယ်ကျွန်တော်ကတော့တငယ်ချင်းကစနေတာပဲဖြစ်လောက်မယ်လို့ထင်နေတော့ကျွန်တော်လည်းအိမ်သာထဲမှာရှိနေတည်တယ်လို့ပြောခဲ့ပါတယ်ဒါပေမဲ့ကျွန်တော်တငယ်ချင်းမဟုတ်ခဲ့ပဲလူတစ်ယောက်ဖြစ်နေပြီးအဲ့တယောက်ကအသက်50နောက်ပိုင်းလောက်ရှိတော့မယ်ဗျသူပြောတာကတော့သူ့ရဲ့ကားပြတ်သွားလို့ဘာညာဘာညာဆိုပြီးသူ့ကိုကူညီပေးဖို့ကျွန်တော်ကိုပြောနေပေမဲ့လူတိုင်းတွေနဲ့တွေ့ရင်ကြောက်စိတ်ကအော်တိုဝင်ပြီးသားမလို့သူ့ကိုမကူညီနိုင်ဘူးလို့ရှင်းရှင်းလင်းလင်းကျွန်တော်ညင်းလိုက်ပါတယ်သူလည်းခေါင်းညိတ်ပြီးတော့အဲ့နေရာကနေထွက်သွားခဲ့ပါတယ်ကျွန်တော်အိမ်သာလည်းတက်ပြီးရောကျွန်တော်တငယ်ချင်းတွေစီကိုပြန်သွားခဲ့ပြီးမြင်ခဲ့တဲ့လူတယောက်အကြောင်းကိုအကြောင်းအဆုံးပြောပြလိုက်ပါတယ်။အဲ့လိုလဲပြောလိုက်ရောကျွန်တော်တငယ်ချင်းကတရေကိုမြင်နေတဲ့ပုံစံလိုပဲဖြစ်သွားခဲ့ပါတယ်။ဒီလိုနဲ့သူပြောခဲ့တာကတော့လွန်ခဲ့တဲ့နှစ်လလောက်တုန်းကအဲ့လူကတူရိပ်မီတာချီတစ်ခုလုံးကိုခိုးချောင်ခိုးဝဲချောင်းကြည့်နေတတ်ပြီးအင်တာရဲ့ပတင်းပေါက်ကနေပဲအချိန်ပေါင်းများစွာတွေ့ခဲ့ရတယ်တဲ့။ရဲကိုလည်းတူတူအင်တာတဝိုက်ကိုလှစ်ကြည့်ပေးပေးဖို့ပြောပေမဲ့ရဲတွေကတူတူမီတာချီကိုမကူညီနိုင်ခဲ့ပါဘူး။သူပြောတာကတော့သူလှောက်ပို့လုပ်နေတယ်လို့ပဲထင်ခဲ့ပါတယ်တဲ့ဒီလိုနဲ့ပဲအိမ်ရှိတကားကနေလှူညံတဲ့တကားခောက်တာကိုကြားလိုက်ရပြီးတဖြည်းဖြည်းနဲ့ကြေတထက်ကျဲပြီးလှူညံလာခဲ့ပါတယ်ပါတီထဲကလူတိုင်းကလည်းတိတ်ဆိတ်သွားကြပြီးတကားကိုပဲကြည့်နေခဲ့ကြပါတယ်ဒီလိုနဲ့ပဲပါတီထဲကတယောက်ကထင်တာကတော့အဲ့ဒါကပြီးလာလာပို့တဲ့သူပဲဖြစ်မယ်ဆိုပြီးပြောခဲ့ပါတယ်ဒါပေမဲ့ကျွန်တော်တငယ်ချင်းကတော့တနိုင်တလောက်ဘာမှမဖြစ်ပဲတိတ်လေးနေပေးဖို့ပြောနေပြီးတကားပေါက်ကနေကျွန်တော်ကြည့်လိုက်တော့ခဏတုန်းကအိမ်သာပြတင်းပေါက်မှာမြင်ခဲ့တဲ့သူဖြစ်နေခဲ့ပါတယ်။သူကြည့်နေတဲ့ပုံစံကြီးကစိတ်တလားအကြီးငယ်ဖြစ်ပြီးရှာကိုလည်းအလက်မပြတ်ထုတ်ပြနေပါသေးတယ်။ပါတီထဲမှာရှိတဲ့လူတွေအားလုံးကတော့အဲ့လူထွက်သွားမဲ့အထီတိတ်လေးနေနေပေမဲ့မိနစ်အနည်းငယ်ကြာတော့မြေအောက်ခံတကားကနေလှူညံတဲ့အတန်ကိုကြားလိုက်ရပါတယ်။အဲ့အတန်ကတော့ခဏတုန်းကလူကမြေအောက်ခံရဲ့တကားမှန်ကိုအုတ်ခဲနဲ့ပြစ်နေတာဖြစ်ပြီးသူအထဲကိုဝင်လာခဲ့ပါတယ်ဒီလိုနဲ့ပဲရုတ်တရက်လို့လိုတနတ်တန်ကြောင့်အိမ်ရဲ့လုံခြုံရေးအတန်မိသွားခဲ့ပါတယ်ကျွန်တော်တငယ်ချင်းအပါဝင်ပါတီဘက်ကိုလာကြတဲ့သူတွေကလည်းအော်ပြီးတော့အိမ်အပြင်ဖက်ကိုထွက်ပြေးကြပါတယ်ကျွန်တော်ကတော့လူတချို့နဲ့ကြံနေခဲ့ပေမဲ့တိုက်ကွန်ဒိုတက်တဲ့အကိုတယောက်ကတော့အဲ့လူကိုထိုးလိုက်တာမြင်ခဲ့ရပြီးမှပဲသူတနတ်ပြစ်ခံလိုက်ရပါတယ်အဲ့ဒါလေပြီးရောခုနတုန်းကတနက်ကင်ထားတဲ့တူလေတော်တဲ့ကိုပြေးဝင်သွားပြီးအခုဆိုရင်ဖြစ်ခဲ့တာတွေကတော့ဗျံပဒါတွေဖြစ်ကုန်သွားပြီးမနေ့အနှင်းငံတော့ကြာတော့လှေးရောင်ကားကိုရဲကားကိုရောက်လာခဲ့ပြီးကံကောင်းစွာနဲ့ပဲပြစ်ခံရတဲ့အကိုကလည်းအတက်ရှင်ခဲ့ပါတယ်ရက်အနှင်းငံတော့လှုံ့ဆန်းဆစ်ဆေးပြီးတဲ့အချိန်မှာတော့ရဲတွေကကျွန်တော်တငယ်ချင်းအိမ်ကိုတွားပြီးတော့အဲ့လူကိုဖမ်းမိသွားပြီးဆိုတော့ကိုပြောခဲ့ပါတယ်တူနေတာကတော့တော်နဲ့ထဲမှာဖြစ်ပြီးတခြား၃ယောက်ကိုလည်းပြတ်ပေးဆွဲထားပြီးတော့ကံကောင်းစွာနဲ့ပဲရှာတွေးခဲ့ပါတယ်။ဒါပေမဲ့တချို့သူတွေကတော့တက်ခံထားရကိုတွေးခဲ့ရပါသေးတယ်။နောက်ဆုံးမှာတော့တရားရုံးရဲ့အမိန့်အရအဲ့တယောက်ဟာလူတက်မှုကြောင့်တည်တံ့ကြခဲ့ပါတယ်။